န်တန်းနှစ်ကဆိုင်ဆိုင်စတီးတယ်ပြီးတော့ဘသူစတင်ပြီးတော့ဆိုတာပြည်ပြည်ဆိုပြတာနွေမစတီးတာပါတောက်တင်မိတာတော့ဖူဖူညိုးတာဆန်ပါဘာတင်မိတယ်တာစားမှတ်မိဆိုတော့တောက်တင်မိတာတီးလုံးနေရင်စတင်ပြီးပါတယ်လူတီးလုံးလားဒီလောက်ကအလူတကျင်းတွေပါစိုင်းနိုင်ရပါတင်ပေးပါအဲ့လူတော့ဘောလာဒါအလူတကျင်းတို့ဒီလုံးတို့ဒီရယ်အဲ့တော့သားတီးရတာတကျင်းထဲမှာလူတကျင်းတွေသားကြိုက်သားတီးတာအလူတကျင်းတွေကြိုက်အဲ့တော့သားဆိုင်တင်တဲ့အချိန်မှာသားဘာရီခက်ခဲကြုံရတာလားတချင်းကြီးတချင်းကြီးတီးတဲ့ခါအဲ့လက်ရနေတာခက်ခဲကြုံရကျွန်တော်မြတ်ရှုကူကိုပါဒါကျွန်တော်ညီဝင်ခွဲပေါ့ကျွန်တော်ဦးလေးရမွေးတာပေါ့သူဘလို့တီးပြတယ်ဆိုတော့ဒီမှာကျွန်တော်ဆိုင်းအိမ်မှာကြည့်နေလို့ရှိရင်သူကအဲ့ဗေနာလာလာပြီးတော့ဝိုင်းဗေရနဲ့မတက်ရရကြည့်တယ်ကျွန်တော်ကျင့်လို့ပြလို့ရှိရင်လည်းသူကဝိုင်းလဲဝီဟိုခေါက်ကြည့်ကောက်လိုက်ကလေးခေါက်တယ်လိုက်ခေါက်တော့အဖိုးဖြစ်တဲ့သူကတွေ့တော့ဒီကောင်ကဟိုလက်တီးလုံးလေးပေါ့နော်ဟိုအစပြီးတော့တဘုတ်တော့အရင်ဆန်းကြည့်ရန်ကွာဆိုတော့စားပြီးတော့တီးလုံးတဘုတ်တော့အရင်တင်ပြီးတော့ဒီကောင်ညာကောင်းနေတောင်းလေးနဲ့တတိလေးလည်းတီးလုံးတဘုတ်တော့ရတယ်ဆိုပါအဲ့ကနေဒီကောင်ဖြစ်မဲ့ဆိုပြီးစားပြီးတော့ဒီကောင်တင်ပြီးဒီကောင်ကလည်းငကိုတရားဝါနာပါတော့သူညာလေးရတဲ့ကောင်းတော့ဟုဒီချင်းကြီးကြီးဆိုတော့တော်တော်လေးလည်းတိုးတက်လာပါတယ်ကြောင်းမိတဲ့ရဲ့လိုက်သွားပါအဲအလူပွဲတွေပါလိုက်သွားပါအဲ့မှာအလူပွဲတွေမှာသားဘာတွေတီးကြတော့ဥစ္စာဘယ်ချိန်မှာဘယ်ချိန်ကြီးတီးကြသားတနှစ်နာရီခွဲလောက်တော့တီးတယ်သားကြည့်တယ်ဆိုင်ပြကြည့်တယ်ဖြစ်ချင်းလဲဆိုတော့ဒါဘာကြည့်လို့ရလို့ဆိုတော့ဝါဒနာပါလို့